ရှင်ဆင်းရဲတယ်လို့ဆိုတာအဲ့ဒီသူတွေပြောကြတာလို့အဲ့ဒီလိုမျိုးပြောကြမှာလေခုနကသူပြောတဲ့ပုံစံနှစ်ခုအားဒါအပေါ်လွင်သုံးဌာနကပုံစံကလေးတွေဖြစ်တဲ့အတွက်ပြောလိုက်တာပါအဲ့တော့ဆရာကြီးတပည့်တွေကလောဘဖြစ်ရင်ဆင်းရဲတယ်လို့ပြောလိုက်တာဟာတကယ်ပြီးပြီပြောလိုက်တာမဟုတ်ပဲကြာဘူးနာဝနဲ့ပြောလိုက်တာလို့သူတို့ပြောကြမှာလေဗျဒါဖြင့်လောဘမဆင်းရဲလို့လားလို့မေးရင်လောဘဟာဘဝအဖြစ်တကယ်ဆင်းရဲပါလေဒါပေမဲ့လို့ခံစားမှုအဖြစ်ဆိုရင်လောဘဟာတကယ်ချမ်းသာပါလေလို့သူပြောရမှာပေါ့ဗျာအဲ့ဒီလိုမျိုးလိုပဲဒီတခြားတခြားဒေသတွေမှာလည်းပဲလောဘဖြစ်တာရဲ့ဆင်းရဲတာမထင်ရှားဖို့အကြောင်းလေးရှိပါတယ်ဥပမာတို့တို့ထောင်ထဲမှာနံပါတ်ဖိုးသမားလေးတယောက်ဟာသူကဒဏ်ကြပြီးသားလားတို့တို့နဲ့အခန်းကြီးကြီးကပ်ကပ်မှာဒဏ်ထားတာကိုခံရတယ်အဲ့တော့ဒီနေ့တော့ဘာပြောလဲဆိုတော့ဒီကလေးကသူ့ရဲ့ဒီဘာယာလုပ်တဲ့သူကိုအေးกว่าတဲ့ဒီဆိုးတယ်ဆိုးတယ်မကောင်းဘူးမကောင်းဘူးလို့ပြောရတဲ့ဟာတွေကလေတဲ့ယနေ့ကကောင်းတာကြီးကြီးတယ်กว่าတဲ့ဥပမာနံပါတ်4ရှိရတာဟာမကောင်းဘူးလူโซဖြစ်တယ်လို့ပြောတယ်တဲ့ဒါပေမဲ့လို့လည်းပဲတဲ့နံပါတ်4ကလူမှလည်းငင်းကတကယ်ကောင်းစီတာกว่าတဲ့အဲ့လိုဖြစ်တဲ့အတွက်တကယ်မကောင်းတာလည်းပဲမကောင်းဘူးလို့ကိုထင်လို့မရဘူးတဲ့လည်းငင်းကကောင်းနေတာဆိုတော့လို့သူကတောင်အဲ့ဒီလိုပြောပါတယ်အဲ့ဆိုလိုတာကတော့ဖြင့်ဒီလောဘလို့ဆိုတာဟာတကယ်တော့မကောင်းတဲ့ဟာလို့ပြောကြတယ်ပြောကြပြီမလို့လည်းပဲလုံနေတဲ့သူကတော့မကောင်းဘူးလို့ကိုမြင်ဘူးကောင်းနေတယ်လို့ဒီလိုပြောရမှာပါဗျာအဲ့တော့လောဘထင်ရတယ်လို့ဆိုတာမျိုးသူတို့အလွယ်တကူကလေးနဲ့ပြောကြတယ်လို့ဆိုတာဟာဒါသူတို့မရှင်းမချင်းနဲ့ပြောလိုက်တာလို့ဆရာကြီးတပည့်တွေကိုပြောရမယ်ဗျာအဲ့တော့ဆရာကြီးတပည့်တွေကလောဘထင်ရတယ်လို့ပြောတာဟာသူမသိဘဲနဲ့ပြောလိုက်တာလို့ဒီလိုမျိုးပြောချင်ပါတယ်ဗျာသူတို့လောဘတောင်မသိဘူးလို့သူပြောမှာပါအဲ့လိုဖြစ်လို့ဒါသူတို့ပြောလိုက်တာပေါ့အဲဒါဆရာကြီးတပည့်တွေပြောကြချက်နဲ့ဆက်လင်းလို့တို့တို့ပြောချက်ပါအဲလောဘဟာဆင်းရဲတယ်လို့ဆိုတာသူတို့မသိပါဘူးလောဘကိုချမ်းသာတယ်လို့ပဲသူတို့သိပါတယ်ပြောတဲ့ညာဆိုတဲ့ညာဟောပြောသူတွေရဲ့လမ်းညွှန်ချက်ရတော့လောဘဟာဆင်းရဲတယ်လို့ဆိုတာမျိုးသူတို့ပြောတာဖြစ်ပါတယ်လို့သူတို့ပြောချင်ပါတယ်ဗျနောက်တစ်ခါဆရာကြီးပြောတယ်လောဘဟာဆင်းရဲတယ်ဆိုရင်ကွာလောဘမဖြစ်အောင်နေလောဘမဖြစ်ရင်ချမ်းသာတယ်လို့ဆိုရင်လောဘမဖြစ်အောင်နေကြရမယ်လို့ဆိုတာမျိုးဒါပြောပါတယ်လောဘမဖြစ်အောင်နေကြဆိုလောဘမဖြစ်ရင်ငြိမ်းချမ်းရော့လားလို့မေးရင်လည်းပဲလောဘမဖြစ်ရင်လည်းငြိမ်းချမ်းတယ်လို့ဆရာကြီးကနေပြီးတော့အေးအဲ့တော့လောဘမဖြစ်အောင်နေကြလို့ဆိုတာမျိုးလည်းပဲဆရာကြီးလမ်းညွှန်တယ်လို့ဆိုတာဒီလိုသိရပါတယ်လောဘမဖြစ်တာတွေကလည်းအများကြီးပဲဗျဥပမာကာမလောဘစိတ်ဖြစ်နေတဲ့အချိန်မှာဆိုရင်တော့ကာမအာယုန်တွေပေါ့အရှင်းအတန်းအနတ်အရသာအတွေ့တွေကိုမြည်ပြီးကြလားလောဘဖြစ်နေရင်တော့အဲ့ဒီလောဘဖြစ်ရတာကိုတရုတ်ခေါ်ရတဲ့အခါမှာအဲဓာတ်နဲ့ရင်ဆဲရတာမျိုးတို့ဒုတ်နဲ့ရင်ဆဲရတာမျိုးတို့တနတ်နဲ့ရင်ဆဲရတာမျိုးတို့ဖြစ်တတ်တဲ့အဆင့်ထိရှိတာဖြစ်တဲ့အတွက်အဲ့ဒါတွေမှဆင်းရဲတယ်လို့ပြောနည်းနည်းတော်သေးတယ်ပေါ့အဲ့ဒါတွေမရှိဘူးလောဘမရှိရင်အဲ့ဒါတွေငြိမ်းချမ်းတယ်လို့ပြောနည်းနည်းတော်သေးတယ်အဲ့ဒါတော့တည်ငါကဒီလောဘငြိမ်းသွားတဲ့အတွက်တည်ငါကချမ်းသာသွားဖို့ပေါ့လေနောက်တစ်ခါအဲ့ဒီကာမတွေကနေလွတ်အောင်နေတဲ့သူတချို့ရှိသေးတယ်ကာမတွေကလွတ်အောင်ဘယ်လိုနေလိုက်လဲဆိုရင်စိတ်ကိုအာယုံကလေးတစ်ခုထဲမှာလာထားလိုက်အဲ့ဒီအာယုံကလေးတစ်ခုထဲမှာထားလိုက်လို့ရှိရင်စိတ်ကဘယ်မှမပြေးမသွားမသွားတော့ဘူးအဲ့ဒါလို့မသွားတော့ရင်မသွားတဲ့အတွက်ကာမမပေါ်ဘူးဘာလို့လဲဆိုကာမဆိုတာကြံစည်တဲ့သင်္ကပ္ပတစ်ခုရှိမှာပေါ်တာအဲ့တော့ तू ကမကြံစည်တော့တဲ့အတွက် तू မပေါ်ဘူးမပေါ်တဲ့အတွက် तू ကာမမပေါ်တော့ဘူးဆိုရင်ဒီသူ့မှာရုပ်ပဲမြင်တော့တယ်အရှင်းကျင်လက်အရှင်းပဲမြင်တော့တယ်ဒီအရှင်းကမလှုပ်တော့ဘူးအတန်ကြားရင်လည်းအတန်ပဲကြားတော့တယ်ဒီအတန်ကမလှုပ်တော့ဘူးမလှုပ်တော့တဲ့အတွက်သူကာမတ္တမရှိဘူးကာမတ္တမရှိတဲ့အတွက်သူကာမတ္တငြိမ့်သွားတယ်ရုပ်ပဲမြင်တော့တယ်ဆိုတော့အဲ့ဒါလို့ရုပ်ပဲမြင်ပြီလို့ဆိုလို့ရှိရင်သူကဘာဖြစ်တော့ဆိုလို့ရှိရင်ကာမတ္တငြိမ့်တာကြောင့်ဒုက္ခလည်းငြိမ့်သွားတယ်ကာမဒုက္ခငြိမ့်သွားတယ်ကာမဒုက္ခကငြိမ့်တာသူရုပ်ကိုရှိရတဲ့ယူပဒုက္ခကတော့သူငြိမ့်ရလားလို့မေးရင်မငြိမ့်ဘူးသူရုပ်ကိုရှိနေရလို့ကာမငြိမ့်သွားတာပြောမစင်တော့ရေခတ်နေရလို့မလို့မောင်းထောင်းနေရလို့မလို့ရေခတ်ငိမ့်တာဆိုတဲ့ဟာမျိုးလို့ပေါ့တို့အခုရေခတ်ငိမ့်ပြီပေါ့အဲ့နဲ့မလုပ်နေရလို့အိတ်နေရတာလားဆိုမဟုတ်ဘူးမောင်းထောင်းနေရတာလို့သူတို့ပြောတယ်အဲရေခတ်တော့ငိမ့်ပါရဲ့ဒါပေမဲ့သူမောင်းထောင်းနေရတာအခုလည်းအဲ့ဒါလိုပဲကာမတော့ငိမ့်ပါရဲ့ကာမကပေးတော့ဒုက္ခတော့ကာမကပေးတဲ့ဒုက္ခတော့ငိမ့်ပါရဲ့ဒါပေမဲ့လို့ယူပါရှုနေရတဲ့ဒုက္ခအတူမှရှိယူပါကိုရှုနေရတာဘာလို့လို့ဒုက္ခလို့ပြောတယ်လဲဆိုရင်သူဒီယူပါကိုစိတ်ကိုအာရုံတစ်ခုတည်းတည်နေအောင်ရှုတဲ့လုပ်ငန်းကိုလုပ်ပြီလို့ဆိုရင်သူဒုက္ခဖြစ်တယ်။ဘယ်လိုဒုက္ခဖြစ်တော့လို့ဆိုလို့ရှိရင်အာရုံတစ်ခုတည်းရှုနေရတာကြောင့်သူကအထွေထွေတိမှ
ลุบวาสุรานั่นสัตว์อธุรีมติเวเนี่ยอายุตะคูแล้วมาติเนียบิลุสุรอดูว่าคัดตรงๆผิดๆผิดๆตั้วไปแล้วนอกซุบไปจ้ะรอมาต้วยตัดแต่ลิจินนั้นโหออมเย็นตั้วได้คํามาตูไม่ต้วยตัดได้ผิดตั้วได้เลยบอกจ้ะตูติญญาวิญญาณก็ผิดตั้วได้ป่ะนอกซุบไปสู่อติญญาตัดตาผิดตั้วได้เลยบอกออกมาป่ะยุบชุได้ตูอ่ะตูอ่ะอต้วยฤดูตัดผิดตาผัดผิดตาสรอဒီအတွေးတွေကိုတပ်ပစ်ဖြတ်ပစ်တဲ့သူကအောင်သွားပြီဆိုရင်သူမတွေးတတ်တာဖြစ်သွားတာဆိုတော့မတွေးတတ်ရင်လူလောကဘာမှလုံးမဖြစ်ဘူးဘာမှလုံးမဖြစ်တာဖြစ်တဲ့အတွက်ဒီယူပရှုခွက်ကိုပွားများမှုတဲ့သူကလည်းဒုက္ခနဲ့လှလှညားတာလို့ဒီလိုပြောရမှာပေါ့ဗျာအဲဒီလိုဒုက္ခနဲ့လှလှညားတာမှညားရောသူကာမနဲ့ငြိမ့်သွားတဲ့အတွက်ချမ်းမြေ့မှုတွေကတော့အပြည့်လို့ပြောရမှာပေါ့ဒုက္ခငြိမ့်သွားတာကိုအဲဒီလိုသာဖြစ်တာယူပနဲ့ဆက်လင်းလို့တော့သူ့မှာဖြစ်နေတာပဲလို့ပြောကြလို့ဒုက္ခကနောက်တစ်ခါအာယူပအဲ့ဒီလိုပဲယူပနဲ့ဟာလည်းပဲဒီစိတ်ကြီးကိုအာရုံတစ်ခုထဲမှာထားထားရတာညီငွေစရာကောင်းတာပါတယ်။ဒါကြီးလည်းမဟုတ်သေးပါဘူး။ဒီတဲ့ตาတာတော့ရှည်အောင်มาပါဆိုပြီးရှားလိုက်တဲ့အခါကျတော့ဒီတဲ့ตาတဲ့အကွက်တစ်ကွက်လည်းတွားတွေ့တယ်။တွားတွေ့တာပါလို့ဆိုသူရုပ်တည်ကိုသူတစားပြီးဖြတ်ပြီးကြည့်လိုက်တဲ့အခါမှာရုပ်တည်ဆိုတာကတကယ်မရှိပဲနဲ့အာကာသဟင်းလင်းပြင်ပေါက်သွားတယ်။အဲ့ဒီအာကာသဟင်းလင်းပြင်လည်းပေါက်သွားရော။သူကဘာဖြစ်လဲ။ဒီအာကာသဟင်းလင်းပြင်ပေါက်တာကနေဆက်လှုပ်လိုက်တဲ့အခါကျဟာဝိညာဏတွေကလည်းအနန္တဖြစ်သွားတော့အာကာသကအနန္တမဟုတ်တော့ပဲနဲ့နောက်ကြတော့နတိကေတိဆိုတော့ဘာမှမရှိတဲ့အဖြစ်ဖြစ်သူအတွေ့ရောက်ပါတယ်အဲ့ဒါကတော့နန္ဒီတိကမရှိရောက်ပါတယ်အဲ့ဒါလိုနန္ဒီတိမရှိရောက်သွားတဲ့အခါကျတော့လည်းပဲသူဟာတော့ဖြင့်ဒါခုနကကာမလောဘတော့လောဘတက်ရဖြစ်ရတာတော့ငြိမ့်နေသူပြီးသူငြိမ့်နေတယ်ဗျငြိမ့်နေပြီလို့သူတကယ်ငြိမ့်တာလားလို့မေးရင်တော့သူလည်းတကယ်မငြိမ့်ဘူးဗျမငြိမ့်တာပါဘူးလို့ဆိုရင်တော့သူ့မှာယူပါလည်းမရှိတော့ဘူးသူညင်လည်းမရှိတော့ဘူးလို့ဆိုတဲ့အခါကျတော့သူဆိုတာမရှိတော့ဘူးလို့သူပြောလိုက်တယ်။ငါမရှိဘူးပေါ့ဗျာ။ငါဆိုတာမရှိတော့ဘူးလို့ဆိုလိုက်တဲ့အခါကျငါဆိုတာမှမရှိ။ငါကနေမှတိုက်ပါပြီးမှခေါ်ရတယ်။သူတစ်ပါးဆိုတာလည်းမရှိတော့ဘူးလို့ဖြစ်သွားတယ်။အဲငါရောသူတစ်ပါးရောမရှိတော့ဘူးလို့ဆိုရင်နတ်ကြီးကသူ့ကိုရှိနာဥစ္စာသူဥစ္စာဆိုတာလည်းမရှိတော့ဘူးလို့ဖြစ်သွားတယ်။ဒီတော့ပြောမယ်ဆိုရင်နတ်ကြီးကိစီးလို့ဆိုတဲ့အတိုင်းဘာမှကိုမရှိတော့ဘူးလို့သူဖြစ်သွားတယ်။အဲဒီဘာမှမရှိတော့တာကိုသိနေရတာကဒါလည်းအချမ်းမြေ့ဆုံးလို့သူကတော့ထင်သွားတာပေါ့။ဒါဘာမှမရှိတော့ဘူးလို့ဆိုတဲ့အဖြစ်ရောက်သွားတဲ့သူကဘာမှမရှိတော့ဘူးလို့အတိအကျောက်။သူကလည်းပဲဘာမှအရေးမထင်တော့ဘူး။အရာလည်းမထင်တော့ဘူး။ဒါလည်းမရှိတော့ဘူး။ဘာလည်းမရှိတော့ဘူး။စီးပွားလည်းမရှိတော့ဘူး။မိတ်ဆွေဆိုလည်းမရှိတော့ဘူး။ဘာမှမရှိတော့ဘူး။ဆရာလည်းမရှိတော့ဘူး။တပည့်လည်းမရှိတော့ဘူး။အဲလိုမျိုးဆိုတော့တကယ်တော်နေတဲ့ตาတို့၊မယားတို့၊မိဘတို့၊စီးပွားတို့ဆိုတဲ့အားတွေကဘာဖြစ်တော့ဆိုရင်တကယ်ရှိနေတဲ့အားလည်းသူအလေးမထားတော့ဘူး။အလေးမထားတော့သူကမှအဲ့ဒါအဲ့ဒီသူတွေကိုလူလို့မမှတ်တော့ဘူးလို့ဆိုတော့အဲ့ဒီသူတွေကလည်းသူ့ပြန်ပြီးတော့လူမှတ်ဖို့ပြအဲ့ဒါလိုဖြစ်တဲ့အခါကျဒီသူလည်းပဲတဖြည်းဖြည်းတဖြည်းဖြည်းနဲ့ပေါင်းစည်းရင်းရင်းနဲ့ဆိုတဲ့အမျိုးမျိုးနဲ့ပောင်းကျင်ထဲမှာနေရင်းနဲ့ပောင်းကျင်နဲ့ပြတ်ပြီးကြလားသူ့တယောက်တည်းအထီးကျန်ငတ်လာတယ်ဗျအဲ့ဒီလိုမျိုးဖြစ်တဲ့အတွက်ဒီအာယူပအကွက်ကြီးကလည်းကောင်းတဲ့အကွက်မဟုတ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲ့ခုနကလောဘငြိမ်းရင်မင်းတို့ချမ်းသာကြတယ်မဟုတ်လားလို့မေးရင်ဒီခုနယူပအကွက်ရောက်နေနေအိုက်ပါအကွက်ရောက်နေနေလောဘငြိမ့်နေတယ်လောဘငြိမ့်နေလို့များသူတို့လောဘငြိမ့်နေတာကြီးကချမ်းသာတယ်လို့ပြောမလားလို့ဆိုရင်ချမ်းသာဘူးအခုနကပြောသလိုပဲမတွေးတတ်တဲ့လူကြီးတယောက်ဖြစ်ပြီးတကလားကိုကိုကိုတောင်မှဘာမှမသိတဲ့သူကြီးဖြစ်နေတာမျိုးရင်လည်းဖြစ်သို့မဟုတ်အိုက်ပါရောက်ပြီလို့ဆိုတဲ့အခါကျဘာမှမရှိဘူးตาလည်းမရှိမယားလည်းမရှိငါလည်းမရှိသူလည်းမရှိအဲ့ဒါလို့ဖြစ်ပြီလို့ဆိုတော့ဘာမှမရှိလို့မို့လို့သူငြိမ့်နေတယ်လို့ဆိုတဲ့အကြီးကသူမှမရှိတော့ပဲလို့ဆိုတော့ဘယ်လိုလုပ်ချမ်းသာပါတော့လို့ဘယ်လိုပြောရမှာပေါ့အဲဘယ်လိုလုပ်ချမ်းသာမှာတုံးလို့ဆိုတာမျိုးပြောရတာတွေမကပဲねတကယ်သူကနေပြီးတော့သူ့မှာရှိနေတဲ့မယားတို့သားတို့ဆိုတာတွေကဒါမျက်လက်ရုပ်တွေခဲဟာတွေလိုပဲဘာမှမဟုတ်ဘူးလို့ဆိုတဲ့နှလုံးသားကသူကထားသွားပြီထားသွားတဲ့အခါကျတော့မျက်လက်ရုပ်ကိုဘာမှဖတ်ဆင်စရာမရှိသလိုနှာမယားနှာသားဆိုတာလည်းဘာမှဖတ်ဆင်စရာမရှိဘူးလို့လုပ်တော့ဟောတယ်လို့နဲ့ပဲသူကအဲ့ဒီသားမယားကိုကျင်လိုက်တဲ့အတွက်သားမယားကလည်းသူ့ကျင်တယ်သူကမိတ်ဆွေတင်သားတွေကိုရှင်လိုက်တဲ့အတွက်မိတ်ဆွေတင်သားတွေလည်းသူ့ကျင်တယ်။တဖြည်းဖြည်းတဖြည်းဖြည်းနဲ့ကန်းနဲ့လေလိုပဲကန်းခွာသွားတာလို့ပြောရမလား။လေကခွာသွားတာလို့ပြောရမလား။တဖြည်းဖြည်းတဖြည်းဖြည်းနဲ့မယားတို့သားတို့နဲ့အတူတူနေနေရတယ်။စိတ်ချမ်းကွယ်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 သွားပြီးတော့မျောလုံးကခွာသွားတယ်ဆိုပြီးတော့အဲ့ဒီလိုနဲ့အထီးကျန်ဖြစ်တဲ့အတွက်ဒီယူပါယူပါရောက်နေတဲ့ပုံစံတွေကလောဘငြိမ့်နေတယ်။လောဘငြိမ့်နေပြီမဲ့ဘာဖြစ်တယ်လဲဆိုတော့သူတို့ချမ်းသာနေကြတာကမချမ်းသာကြဘူးဗျာ။အဲ့တော့လောဘငြိမ်းမင်းတို့မချမ်းသာဘူးလားလို့မေးဟာလောဘငြိမ်းကျွန်တော်တို့ချမ်းသာပါတယ်ဆင်းရဲမရှိပါဘူးလို့တပည့်တွေကပြောကြတယ်ဆိုတာလေမဟုတ်ဘူးရဘူးဘယ်လိုပြောရမလဲဗျာအဲ့ဒါလို့လောဘငြိမ်းရာတွေစင်စစ်ရှိပါလျက်နဲ့မငြိမ်းချမ်းကြဘူးလို့ဒီလိုပြောရမှာပေါ့ဗျာဒါကြောင့်မို့လို့လောဘပြင်းမင်းတို့မဆင်းရဲဘူးလားဟာဆင်းရဲတယ်ဆရာရဲ့
ลบานี่มินุมชานาอูละชานาเรเสียเอเอดลุสิเนาะมินุลบานี่อ๋องลุจาลุสุเรหามิวโอ้ပြောတဲ့ခါမှာလောဘရှိလို့ခြင်းရလဲသူတို့မသိဘူးလောဘငြိမ်းလို့ချမ်းသာတယ်ဆိုတာလဲသူတို့မသိဘူးလောဘရှိဝင်မယ်လို့သူတို့မှာခံစားမှုချမ်းသာချမ်းသာနေကြတယ်ဒါကြောင့်မလို့လောဘနဲ့လဲသူတို့ချမ်းသာနေကြတယ်လို့ပြောရမှာပဲလောဘငြိမ်းလို့ဆင်းရဲငြိမ်းတာမင်းတို့မတွေ့ရဘူးလားဆိုရင်တွေ့ရတယ်လို့ပြောရမယ်လောဘငြိမ်းပေမဲ့လို့ဆင်းရဲနေတာတွေလည်းပဲတကယ်လက်တွေ့ရှိတယ်ဗျာအဲ့ဒါတကယ်လက်တွေ့ရှိတာဖြစ်တဲ့အတွက်လောဘငြိမ်းလို့လည်းပဲသူတို့ငြိမ်းချမ်းနေကြတယ်လို့ဆိုတာတကယ်မဟုတ်ဘူးလို့ပြောရမှာဗျာအဲ့တော့အဲ့ဒီလိုမျိုးများဒီမြတ်စွာဘုရားဟောကြားတော်မူတဲ့တစ္ဆာတရားလို့ဆိုတဲ့ဟာကဒါမသိဘဲနဲ့လောဘကိုအပြစ်ရှိတယ်လို့ပြောပြောလောဘကိုငြိမ်းချမ်းတယ်လို့ပဲပြောပြောလောဘမရှိတာဟာငြိမ်းချမ်းတယ်လို့ပဲပြောပြောလောဘမရှိတာဟာအပြစ်ရှိတယ်လို့ပဲပြောပြောအဲ့ဒီအပြောတွေဟာတော့ဖြင့်မသိဘဲနဲ့ပြောကြရတာလို့ဒီလိုပြောရမှာဗျာမသိဘဲနဲ့ပြောကြရတာဖြစ်တဲ့အတွက်ဒီအပြောမျိုးလောက်နဲ့တင်းတိမ်ပြီးနေကြဖို့မတင်မြတ်ပါဘူးလို့တကယ်မြတ်စွာဘုရားရဲ့ဟောကြားချက်တစ္ဆာတရားအထိသိဖို့လုံမှန်လုံမှန်သိကြပါတယ်လို့ဆိုတဲ့အကြောင်းကိုဥစိရဲ့ပြောစကားကိုတော့ဖြင့်ကြုတ်ပြန်ပြီးဖြေကြားပေးရမယ်လို့ပြောရမှာပါဥစိရနော်ဟုတ်ပါဘူးအဲဒီလောက်ပဲဒါတော့ဖြေကြားတယ်လို့မှတ်ပြီးပါဘုရားတပည့်ရောဆောင်းထားတဲ့နေရာတော့ဒါတပည့်ရောကအရှင်ဘုရားသတ်သတ်တရားဟောတာကိုဒါသိဝိဖန်တာမဟုတ်ပါဘူးဗျာဟုတ်ကဲ့ဗျာတပည့်ရောရဲ့ဆန္ဒလေးတွေဟုတ်လားတပည့်ရောရဲ့ဟုတ်လားသဘောတရားလေးတွေတင်ပြတဲ့အခါရှင်ဘုရားကမှန်ရင်မှန်တယ်လို့ထောက်ခံမှုမမှန်ရင်မှန်မှုဆိုတဲ့အကြောင်းပြောဖို့တူတူအတူဆုံးအကျဉ်းဆုံးအရှင်းဆုံးနဲ့လူရင်းကိုပြောဖို့ပဲတပည့်တော်ကထပ်မှန်ပြီးတော့ရှောက်ထားပါတယ်ဗျာဟုတ်ကဲ့ဗျာအဲအဲ့တော့အရှင်ဘုရားကပြောတော်တာကလောဘဒေါသဟုတ်လားအေးရင်ဟုတ်လားချမ်းသာတယ်လောဘဒေါသဖြစ်ရင်ဆင်းရဲတယ်လို့ဆိုတာအဲဒါဆရာရှင်ရဲ့တပည့်တွေဟာတကယ်အဲအရေးတရားငြိမ်းတရားတွေ့တာမဟုတ်ဘူးလို့ဒါအရှင်ဘုရားပြောတာဟုတ်ဗျဟုတ်ကဲ့အဲ့တော့ဒါကတော့သူတို့ကိုတပည့်တော်မသိဘူးဟုတ်ကဲ့တပည့်တော်ဟောရမှာတော့တပည့်တော်ကတော့သိကိုသိတယ်တပည့်တော်သိလို့တပည့်တော်ခံစားနေရလို့တပည့်တော်ငြိမ်းချမ်းတဲ့အတိုင်းသူတို့ကိုငြိမ်းချမ်းပါသေးတော့ဆိုပြီးတော့တပည့်တော်ကတော့စေနာသရတရားအပြေဝါထားပြီးတော့ပြောနေတာအမှန်ပါဗျာဟုတ်ကဲ့အဲ့တော့ဒါတပည့်တော်ကျော်ကတော့စေနာသရတရားအပြေဝါထားပြီးတော့ပြောနေတာအမှန်ပါဗျာဟုတ်ကဲ့အဲ့တော့ဒါတပည့်တော်ငြိမ်းချမ်းနေဆိုတာလည်းပဲဒါလိမ်လို့မရဘူးကိုယ့်ကိုယ်ကိုလိမ်လို့မရဘူးတပည့်တော်အရင်နဲ့စာကြည့်ရင်တရားမသိခင်မကြင်ငါနဲ့စာကြည့်ရင်ဒီလိုငြင်းချမ်းနေတာအမှန်ပါအေးစင်းနေတာအမှန်ပါအဲ့တော့ကိုအေးသလိုအေးအောင်ကိုငြင်းချမ်းလို့ငြင်းချမ်းအောင်ငြင်းချမ်းပါသေးတော့ဆိုပြီးတော့တပည့်တော်ကတော့သူတို့ကိုပရိပု္ပ္ပာနေရာဖြင့်မေ့ပြီးတော့ဟောတာပေါ့လေဒါမှလို့ဒါအရှင်ဘုရားနေမဲ့သူတို့ကငြင်းချမ်းပါတယ်ဆိုမှတကယ်ငြင်းချမ်းတာသူတို့ဟုတ်ချင်မှာဟုတ်မယ်ဆိုတာကတော့ဒါကတော့တပည့်တော်မသိဘူးပေါ့ဗျာသူတို့ငြင်းချမ်းနေမှငြင်းချမ်းမှာပေါ့တကယ်ကိုခန္ဓာညာရောက်သဘောပေါက်ပြီးသိတဲ့အပြီမျိုးမှလည်းငြင်းချမ်းမှာပေါ့ဒါအရှင်ဘုရားဝိပါဏလည်းမဆိုးပါဘူးတပည့်တော်လက်ခံပါတယ်ဟုတ်ကဲ့အဲဒါမှမဟုတ်တပည့်တော်စေတနာကတော့ဖြင့်ကိုယ်လည်းငြင်းချအောင်ကြိုးစားတယ်အားထုတ်တယ်ကိုယ်လည်းငြင်းချနေတာအတွေ့အကြုံကြီးဖြစ်တယ်နော်အဲဒါကြောင့်မို့လို့ကိုယ်လိုငြင်းချကြပါစေတော့သူတဲ့စေနာတရားရှေ့ထားပြီးတော့တပည့်တော်ရဲ့ဟောရမယ့်တာဝန်ကတော့ဒါမှားမြနေသလားဗျာလို့တပည့်တော်ရှောက်ထားနေပါလေဟုတ်ကဲ့အဲ့ဒါမှာလောဘဒေါသတွေငြိမ်းလို့သာဖြာချင်းငိမ့်တယ်လို့ပြောတယ်။လောဘဒေါသငိမ့်တာတွေဟာအမျိုးမျိုးရှိပါတယ်။ကာမရာဂနဲ့လောဘဒေါသငိမ့်တာ၊ယူပရာဂနဲ့လောဘဒေါသငိမ့်တာ၊အာယူပလည်းရာဂနဲ့လောဘဒေါသငိမ့်တာ။ဒီမက်ဖူနဲ့လောဘဒေါသငိမ့်တာလို့ဆိုတဲ့ငိမ့်ဒီ၄မျိုးလို့အကျဉ်းချင်းအဖြစ်ထားပြီးပြောတယ်လို့ဆိုလို့ရှိရင်ကာမရာဂကာမနဲ့ရာလောဘဒေါသငိမ့်တာမျိုးလည်းပဲဒါတကယ်ငိမ့်တာမဟုတ်ပါဘူး။ငိမ့်တော့ငိမ့်ရောင်ရောင်ပေါက်ပါတယ်ယူပရာဂနဲ့ယူပယူပနဲ့လောဘဒေါသငြိမ်းတာမျိုးလည်းရှိပါတယ်ယူပနဲ့လောဘဒေါသငြိမ်းတာလည်းပဲတကယ်ငြိမ်းတာမဟုတ်ပါဘူးငြိမ်းအောင်ညောင်တော့ရှိပါတယ်အယူပနဲ့လောဘဒေါသငြိမ်းတာလည်းရှိပါတယ်